အရှင်ဘုရားအရှင်ဘုရားဘုရားတပည့်တော်တို့သည်ဘုရားတပည့်တော်တို့သည်တန်တရာဝဆင်းရဲမှတန်တရာဝဆင်းရဲမှလွတ်မြောက်၍လွတ်မြောက်၍နိဗ္ဗာန်ကိုနိဗ္ဗာန်ကိုမျက်မှောက်ပြုပါရခြင်းမျက်မှောက်ပြုပါရခြင်းအကျိုးငါအကျိုးငါဘုရားတရားဘုရားတရားတန်ဃာတိဟုသောတန်ဃာတိဟုသောယတနာမြတ်သုံးပါးနှင့်ယတနာမြတ်သုံးပါးနှင့်အင်္ဂါ၅ပါးရှိသောအင်္ဂါ၅ပါးရှိသောသီလတော်မြတ်သီလတော်မြတ်တိက္ခာပုဒ္ဒိုလ်ကိုတိက္ခာပုဒ္ဒိုလ်ကိုကျင့်သုံးခံယူကျင့်သုံးခံယူစောင့်တည်ပါ၏စောင့်တည်ပါ၏အရှင်ဘုရားအရှင်ဘုရားအပ္ပမတိနတမ္ပါတိတဟအာမပန္နိပါဤအရှင်ဘုရားမိမိတို့ရဲ့ချမ်းသာသောဣရိယာပုများနဲ့တရားများနာကြနိုင်ပါပြီ။ယနေ့မိမိတို့ကိုမောင်းတော်မြေစင်ဒီသမထဝိပဿနာကျင့်စဉ်များတဲ့ကသမထနောက်ဆုံးရက်သမထစကံသိအဖြစ်အာနာပါနသုဒ္ဓနီရှင်ဘဘောင်းရအတုပုံများကိုသင်ကြားပြပါဖြစ်ပါတယ်။ယနေ့မိမိတို့ဒီတရက်ရှင်ဘဘောင်းရအတုပြီးသွားပြီဆိုရင်အာနာပါနစတုထဏီရှင်ဘဘောင်းရအတုပြီးသွားပြီဆိုလို့ရှိရင်မနက်ပိုင်းမှာဝိပဿနာဘက်သို့ကုပြောင်းတော်မှာဖြစ်ပါတယ်။အဲ့တော့မောင်းတော်မြေစင်ဒီဆိုတာကသမထဒုတ္တံပြီးမှဝိပဿနာဘက်ကိုကုပြောင်းတာဖြစ်တည်တော့သမထယန္တိကဝိပဿနာရှုမီလို့ခေါ်ပါတယ်ရှေးဥစွာလုံလောက်တဲ့သမထရဖို့ရအတွက်ကိုသောကမ္မဋ္ဌာန်းတွေရှင်းပါခိုင်းပါတယ်ဗုဒ္ဓံတတိမေတ္တာအတုပ္ပမရဏတတိလို့ဆိုတဲ့ကိုသောကမ္မဋ္ဌာန်းတွေရှင်းပါခိုင်းပါတယ်ဒီလိုကိုသောကမ္မဋ္ဌာန်းတွေရှင်းပါပွားများအထောက်လိုက်လို့ထိုက်တဲ့တော့စိတ်တည်ငြိမ်မှုရပြီတရားထုတ်တဲ့အာယုံပေါ်မှာစိတ်ကလေးအကြည်တက်ရလာခဲ့ပြီဆိုရင်ပင်တိုင်းကမ္မဋ္ဌာန်းဖြစ်တဲ့အာနာပါနကမ္မဋ္ဌာန်းကိုသင်ကြားပေးပါတယ်အာနာပါနကမ္မဋ္ဌာန်းသင်ကြားပေးတဲ့အခါမှာအစဉ်လေးစစ်တတိမြေယပထမဒုမရှိတုတိသုံးချက်တိမှာတတိယစမငြိမ့်စေပြီအစဉ်လေးစစ်သင်ကြားပေးပါတယ်ပထမဆင့်ကတတိမြေဘုဒ္ဓလိုရင်ချက်ချပဒနာပဲကိုယ့်ရဲ့စေကလေးနာတိပြလေးမှာတော့ဝင်နိုင်တိတိုင်းတတိလေးကတတိလေးမြဲပြီဆိုရင်ဒါအာနာပါနပထမဆင့်အောင်မြင်တယ်လို့ပြောရမှာပဲဒီလိုအာနာပါနပထမဆင့်မှာကိုယ့်ရဲ့စေကလေးကနာတိပြလေးမှာမြဲစိတ်ပဲမှမထွက်ဘူးဆိုလို့ရှိရင်တတိတွေမြဲလာပြီးတော့နမိတ်တွေရတယ်အဲ့ဒါလိုနမိတ်တည်ရလာခဲ့ပြီဆိုလို့ရှိရင်အာနာပါနဒုတိယနိဒုမာရှိတုတိဒုတိယနိကိုကုပြောင်းပေးပါတယ်အရှိတောမှာအရှိတုဆိုတာကတော့ပါဠိတော်တိုင်းပြောမယ်ဆိုလို့ရှိရင်ပြည့်ပြည့်ညင်ညင်တာတာဝင်တဲ့လေးကိုအရှိစက္ကနေစက္ကနေဝင်တဲ့လေးကိုအတိုးလို့သတ်မှတ်ပါတယ်အဲ့ဒါကိုဦးဇင်းတို့ရဲ့မောင်းတော်မြေစင်းလေးကစပွားပြီးတော့ယူကတထောင်ဖို့နှစ်ထောင်ဖို့အဲ့ဒီတောင်းနှစ်ထောင်ဖို့တဲ့နေရာကိုမှအန္ဒီအဝေလူပြည်နဲ့ပြည်ဘုရားဓမ္မပြည်ရဘုရားတွေကိုအလင်းနမိတ်ကိုစေစားပြီးတော့ပို့လို့ပြီးတော့ဖူးမြော်ပါတယ်အဲ့တော့ဒီနေ့မောင်းနေအောင်တော်မြေစင်ဒီဆိုတာကကန္ဒီနီးပါအဲ့တော့ဒီကန္ဒီနီးကိုဒီနေ့မောင်းတော်မြေစင်တော်ဆရာတော်ဘုရားရည်တဲ့စင်ကန်းပြီးတော့ထိမ့်တဲ့အမွေစက္ကန်ပြတ်တာလို့မောင်းတော်မြေစင်ဒီအဲ့တော့ဒီကန္ဒီနီးရဆိုလို့ရှိရင်ဒီချိန်ကရန်တော်ဒီပဲအထုတ်ကရကြတယ်ရန်တော်ဒီပဲအချိန်ပေးနိုင်တယ်ယခုခေတ်မှာပြတ်တန်နေတဲ့မောင်းတော်မြေစင်းဒီတို့ဖောင်းဒီတို့ဆိုတာကကန္ဒီကနေအဆွဲအပွားထွက်လာတဲ့ဒီစနစ်တွေလို့ပြောရမှာပဲဖောင်းဒီဆိုတာလည်းပဲပေါ့နော်ဦးဇင်းတို့ဒီအလင်းနမိတ်မြေစင်းဒီမှာတော့အလင်းနမိတ်ကိုစေစားပြီးတော့လူပြည်နဲ့ပြည်ဓမ္မပြည်ရဖရာတွေကိုဖူးမြော်ခိုင်းတယ်ဖောင်းဒီမှာရောက်တော့
အလင်းနမိတ်ရတာနဲ့တပြိုင်နဲ့ပေါ့နော်ဝတိဘောင်ကတန်းကျင့်ပြီးတော့မှစံပိုင်းနေပိညာပိုင်းနေဒီလိုလေးတွားတာလေးရှိတယ်ပေါ့နော်ဒီနေရာမှာကွဲတွားတာပဲအဲ့တော့ဒီရင်းဒီရတော့အလင်းနမိတ်ရတာနဲ့တပြိုင်နဲ့ဒီအလင်းနမိတ်ကိုခိုင်မာအကောင်းဖို့တမာတိပူရေးရဖို့ရတဲ့လူပြိနေပြီးပြတမပြပြတွေကိုဖူးခိုင်းပါတယ်အဲ့ဒါလို့ပြပူလိုက်တဲ့အခါမှာတတတရားတွေလည်းတူပွားလာတယ် တရားထုတ်တဲ့လုပ်ငန်းပုံမှန်လေးပြောလာတယ်။ယောဂီပုဂ္ဂိုလ်ကတရားလေးကျိုးစားပြီးတော့ပွားများအားထုတ်လာတယ်။အဲဒါလိုအားထုတ်လိုက်တဲ့အခါမှာဒီယောဂီပုဂ္ဂိုလ်ကတဖြည်းဖြည်းချင်းနဲ့တမာတိအားတွေဟာပူရေးပူရေးခိုင်မာအားကောင်းလာပါတယ်။ဒီလိုတမာတိအားတွေပူရေးခိုင်မာအားကောင်းလာခဲ့ပြီလို့ဆိုလို့ရှိရင်၃ချက်တိမှာတတိယလို့ဆိုတဲ့အာနာပါနတတိယနိသင်္ကန်းစာကိုသင်ကြားပေးပါတယ်။၃ချက်တိ အာနာပါနတတိယနိသင်္ကန်းစာသင်ကြားပေးပါတယ်။အာနာပါနသုံးချက်တိဆိုတာကဝင်လေရဲ့အစာနာတိပြဝင်လေရဲ့အလေကရှင်ဝဝင်လေရဲ့အဆုံးဟာချက်တိုင်ချက်တိုင်ကနေပြီးတော့မှထွက်လေလေးရပြန်ဆက်လာတယ်ချက်တိုင်ကပြန်ထွက်လာတယ်ချက်တိုင်ကအစအဲ့ဒီထွက်လေလေးရအပေးမှာအလေကျတယ်လေဘိုးလေကျတယ်လေဆိုရင်ရှင်ဝအဲ့ဒီရင်ဝကနေမှတဖြည်းဖြည်းထွက်သွားရင်နာတိပြကိုထိပြီးတော့မှ ထွက်လေလေးရထွက်သွားတာဒါကြောင့်မို့ဝင်လေကိုသုံးချက်တိပြောမယ်ဆိုရင်တော့နာတိပြရှင်ဝချက်တိုင်ထွက်လေကိုသုံးချက်တိပြောမယ်ဆိုရင်တော့ချက်တိုင်ရှင်ဝနာတိပြအဲ့ဒါဟိုမှာဦးဇင်းတို့ကမောင်းတော်မြေရှင်ဒီကစပွားပြီးတော့ရှိပါတယ်ဘယ်လိုစပွားပြီးတော့ယူတာလဲလို့ဆိုလို့ရှိရင်နာတိပြရှင်ဝချက်တိုင်ဆိုတဲ့အရာကိုပူရစ်ကျေပြတ်စွာငယ်တိတ်ကိုပို့ ရှင်ဝအလေတင်ပါအစုံနောက်တကပူရစ်ကျေပြတ်စွာရှိရပြပြတ်စွာယူခြင်းအပြင်အထက်9000ခုနောက်တကအရာနေမှတ်စင်စပွားပြီးယူလိုက်တော့10000နောက်90နောက်100နောက်900တထောင်ဆက်ကြဝလာတို့ယူပေါအစီတာမရှိပို့လို့ခြင်းပဲဖြစ်ပါတယ်ပြောလိုတာကတော့အာနာပါန အစဉ်၄ဆင့်တလုံးမြေစင်းဒီပြပြားဒီဖူးခိုင်းတဲ့ခန္ဓာကိုယ်ရဲ့နမိတ်တွေထည့်တယ်ဆိုတာမြတ်စွာဘုရားဟောကြားထားခဲ့တဲ့အာနာပါနပါဠိတော်ကိုပဲစပွားပြီးတော့အခြေချက်မိမိတို့ကိုရှုမှတ်ပွားများအထောက်ခံခြင်းဖြစ်ပါတယ်ဒါကျမ်းဂန်ရဲ့ညွတ်တယ်ဆိုတာကိုပြောလို့ရင်းပါပေါ့နော်အာနာပါနတုတိယအနည်းဆိုတာလည်းပဲဒီအရှိတူကိုမှစပွားပြီးတော့မှယူထားတဲ့သုံးချက်တည်ဆိုတာလည်းပဲဒါစပွားပြီးတော့မှ
ပြဿာတင်ငန်းစာတရားပြန်အာနာပါနဒုတိယနေ့တင်ငန်းစာလှုပ်တဲ့အချိန်ကနေစပြီးတော့ဦးဇင်းတို့ဝိပဿနာနှွယ်လာတယ်လို့ပြောရမှာပါပဲအဲ့တော့ဝိပဿနာပိုင်းရှုရတဲ့ရက်လေးတွေဟာဦးဇင်းတို့ရဲ့မြေစင်းဒီမှာဆိုလို့ရှိရင်ပေါ့နော်ရက်ကြောက်ဆဲဆိုလို့ရှိရင်ရက်နဲ့ဆဲလောက်ပဲဝိပဿနာတရားကရှုရတယ်ဦးဇင်းတို့ဒီ online ဒီအစကဏ္ဍမှာဆိုလို့ရှိရင်လည်းပဲတလားတရားစကန်ဆိုပြီးမှလည်းပဲဝိပဿနာရှုရတော့ချက်ပိုင်းဆေးရဲ့ရှေ့ရဲ့လောက်ပဲပေါ့နော်ဝိပဿနာတရားရှုရတာပေါ့နော်အဲ့တော့ဒီပတ်စင်မှာတော့ဦးဇင်းတို့ပေါ့နော်ဦးဇင်းတို့ပြတ်ထားတဲ့အပြက်လေးတွေလည်းရှိတာပြတ်သွားတဲ့ဦးဇင်းတို့ဘက်ကပေါ့နော်ချုံရင်ချက်ပြတ်ထားတဲ့အပြက်ရှိတာဖြစ်တည်တွင်ဖို့မိမိတို့ကိုလက်ဆောင်ပေးတော့နေရာပြင်ဒီနေ
ခံကတော့တလကျော်သွားပြီပေါ့နော်အဲ့တော့ညာစင်ပိုင်းမှာဆိုလို့ရှိရင်ချက်ဒီတော်တော်လေးရောက်သွားပြီပေါ့နော်ညာစင်ဒီအကုန်လုံးပြီးမှတရားစခန်းကိုတင်ပြပါမယ်ပေါ့နော်လကုံကနီးမှလကုံလောက်မှ29 30လောက်မှတရားစခန်းတင်ရလိမ့်မယ်လို့ထင်ပါတယ်ပေါ့နော်ညာစင်ဒီအကုန်လုံးပြီးမှတရားစခန်းတင်ပြပါမယ်ပေါ့နော်ပြီးပြီးတော့ညာစင်ဒီအကုန်လုံးရှုတတ်အောင်ညာစင်ဒီရဲ့ညာစင်တရားလေးတွေတည်အောင်လည်းပဲဦးဇင်းတို့တွေဟောကြားပေးမယ်ပေါ့နော်ခါတိုင်းပတ်စံဒီမှာဆိုလို့ရှိရင်တော့ယောဂီပုဂ္ဂိုလ်တွေဟာညာစင်တွေအကုန်လုံးမရှုကြရပါဘူးပေါ့နော်ဒီပိုင်းတစအချိန်တက်တဲ့အချိန်လေးမှာပဲတရားစခန်းကတိမ့်သွားရတာမျိုးတွေရှိပါတယ်ပေါ့နော်အဲ့တော့ဦးဇင်းတို့ရဲ့ဘောင်းတော်မြေစင်တွေဟာအနာပါဏဒုတိယနည်းတို့ဖျားပုလိုက်တဲ့အခါခန္ဓာကိုယ်ခွဲတစ်ခုကရင်ပြတော်ပေါ်မှာရောက်သွားတာရင်ပြတော်မှာရောက်သွားတဲ့ခန္ဓာကိုယ်ကြီးဟာယုတ်တရားကိုယ့်ရဲ့အိမ်ကိုယ့်ရဲ့ခန္ဓာမှာရှိနေတဲ့သဘောစိတ်သေးကနန္တရာ
ဒီမှာကလေးကယုံနာခွဲတဲ့သဘောဟာဒီနေ့ရှာရှာပါပေါ့နော်ယုံနာခွဲတယ်ဆိုတာနောက်တကအာနာပါနတတိယနေ့လောက်တဲ့အခါမှာခန္ဓာကိုယ်ထဲမှာအလင်းနမိတ်ထဲကဘာတွေတွေ့ကြတယ်ဆိုတော့ရှင်တချို့ဆိုလို့ရှင်ဥကောင်းကြီးခြေမောသွားတာဥကောင်းကြီးကြက်ကြသွားတာအထက်ကကလေးသားတွေကြောက်ကြတဲ့သားကြီးဖြစ်သွားတာနှလုံးတွေတွေ့တာနှလုံးခုန်တဲ့သဘောတရားတွေတွေ့တာပေါ့နော်အသေးတွေအစုပ်တွေခန္ဓာကိုယ်ပုတ်ပွားနေတဲ့သဘောတရားတွေဖြစ်ပြီးတော့ခန္ဓာကိုယ်ကအပိုင်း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 နဲ့ပြက်ကြပြီးတော့နောက်ဆုံးအမှုံမွားတွေတွေ့တာနောက်ဆုံးအလင်းလုံးကြီးအလင်းဒီပဲကြံခဲ့တော့တယ်ဒါဝိပဿနာနှွယ်လာတယ်လို့ပြောရတော့မှာပဲပေါ့နော်ခန္ဓာကိုယ်ကြီးအစိမ့်စိမ့်မွားမွားဟိုကပြက်ကြတရားပြက်ကြအသားကြီးလေးစီးကြဒီသဘောတရားရုပ်ရဲ့ဖောက်ပြန်တဲ့သဘောတရားတွေတွေ့တာပဲဒုဗ္ဗတိတိဒုဗ္ဗရုပ်တရားကြီးကဖောက်ပြန်နေဖောက်ပြန်တဲ့သဘောတရားဟိုဒါတွေ့တယ်လို့တစ်ဖက်ကဒီဝိပဿနာစကားနဲ့ပြောမယ်ဆိုရင်ရုပ်တရားရဲ့ဖောက်ပြန်တဲ့ပုံတွေကိုတွေ့တော့တာပဲအဲ့ရမှာတစ်ဆင့်ရုပ်တရားရဲ့ဖောက်ပြန်ဘယ်တော့ဒီတွေ့တယ်အကျံစားပုတ်ပွားနေတဲ့ရိုစီးနေတဲ့ဒီသဘောတရားတွေတွေ့ပြီးတဲ့နောက်အမုံအမွားရုပ်ကစီအမုံကြီးပေါ့နော်ဒါရီယသတစင်တက်ပြီးတော့မှမြင်တွေ့တော့တာပဲပေါ့နော်အနာဘာနာတတိယနည်းသုံးချက်တည်းတော့လိစ္ဆာပြစ္ဆာတို့မှာဒါဥပဒနာနှွဲလာတော့တာပါအဲ့တော့ဒီနေရာမှာဒီလိစ္ဆာပြစ္ဆာသုံးချက်တည်းတို့လှုပ်ခြင်းအဖြစ်ကိုယ်တဏ္ဍမရှိတဲ့ယောဂဗျာတွေထိုက်တင်တဲ့လောက်ပျောက်ကြတာမျိုးတည်းဒီရှိပါတယ်ပေါ့နော်အဲ့တော့ဒီအာနာပါနသုံးချက်တိဟာတမာတိအင်အားကိုယ်အားကောင်းလာစေတဲ့၄စနစ်တို့ပြောရမှာပဲပေါ့နော်တမာတိအင်အားတွေကိုယ်အားကောင်းလာတယ်နောက်တကအားထုတ်ရတာလည်းမတမတ်တကြွလာတယ်ခန္ဓာကိုယ်ကလှုပ်ပြီးသွားပြီဆိုတော့ပေါ့ပါပြီးတော့မှတွက်လက်လာတယ်စိတ်တွေလုံးမတမတ်အကြည်တက်တွေဖြစ်ပြီးတော့ခန္ဓာကိုယ်ဟာတွက်လက်ပေါ့ပါပြီးတော့မှနေပါတယ်အဲ့ဒါလိုအာနာပါနတတိယနည်းသုံးချက်တည်းဒီသပြဿတွေလုပ်ပြီးတဲ့နောက်မှာနောက်ဆုံးရက်အဖြစ်အာနာပါနစတုထနည်းငြိမ့်စီမီသင်္ကန်းစာကိုတင်ကြားပေးပါတယ်အဲ့တော့ဒီနည်းလေးတွေမှာဆိုလို့ရှိရင်အာနာပါနပထမအဆင့်ဟာအခရာကြပါတယ်အရေးကြီးဆုံးပါအာနာပါနပထမအဆင့်ကိုချက်ချင်းနဲ့မှတ်တတိမြဲအောင်မှတ်စိတ်မလွတ်အောင်မှတ်မှတ်နမိတ်တိယဒီနေ့မေးရမှာဒုတိယနည်းကိုလုံးလို့ရတတိယနည်းတွေလုံးလို့ရအစုထနည်းတွေလုံးလို့ရပါတယ်အာနာပါနပထမစစ်မှာကြာကြာနာမှတ်ပြီးတော့ဒုတိယနည်းတွေလုံးတော့ဘုရားတွေဖူးရတတတရားတွေတူပွားတရားထုတ်ရောက်တာပြောလာတတိယနည်းတွေလုံးတော့ယောဂဘုရားတွေကင်းဝေးစင်ကြယ်စိတ်တွေလွတ်လပ်ပေါ်ပါမတ္တမကြည်နူးရတယ်ပေါ့နော်စိတ်တွေလည်းရှင်းနေတာအာနာပါနစတုထနည်းငြိမ့်စေပြီနီးလေးနီးတဲ့မှာတဲ့ဒီအာနာပါနစတုတ္တနီးဟာအရတာအရှိဆုံးနဲ့အကောင်းဆုံးသောနီးဖြစ်ပါတယ်အာနာပါနကမ္မထံအာထုတ်တဲ့အခါမှာဒီအာနာပါနစတုတ္တနီးရဲ့အရတာကိုမှမခံစားရဘူးဆိုလို့ရှိရင်တဲ့အာနာပါနအရတာကိုမတွေ့ဘူးလို့မှတ်ရမယ်လို့လေဒီဆရာတော်ဘုရားကြီးကတော့မိန့်တာတာရှိပါတယ်အဲ့တော့လေဒီဆရာတော်ဘုရားကြီးကဒီနေရာမှာဒီအာနာပါနစတုထနည်းကိုအပြည့်ဝရကျင်တဲ့ယောဂီပုဂ္ဂိုလ်ဟာတဲ့အချိန်တိုးပြီးတော့ထိုင်ပြရပါမယ်။ကိုယ်အခါတိုင်းအိမ်မှာနိုင်ဝတ်ထိုင်နေဆိုရင်တနာရီလောက်45မိနစ်လောက်ရအောင်ထိုင်ပြီးပေါ့နော်။ဒါမှအာနာပါနရဲ့စတုထနည်းရဲ့ရတွေ့ရမှာဖြစ်ပါတယ်။အာနာပါနတဲ့စတုထနည်းဟာငြိမ့်တယ်။ငြိမ့်တယ်ဆိုတာကကိုယ်ရင်းငြိမ့်စိတ်ငြိမ့်ကိုယ်ရင်းပေါ်ပါစိတ်ငြိမ့်ပေါ်ပါကိုယ်ရည်ညူးညက်စိတ်တည်ညူးညက်ကိုယ်ရည်လွတ်လပ်ပေါ်ပါပြီးတော့သွားတာဒါငြိမ့်တာပေါ့နော်နမိတ်ကိုငြိမ့်ပြတ်တာမဟုတ်ဘူးငြိမ့်တာကိုယ်ရည်ငြိမ့်စိတ်တည်ငြိမ့်ခန္ဓာကိုယ်ကြီးကအထက်ပြန်တက်တော့မယ်ပြီးပုံပြန်ကြည့်တော့လို့အောက်မှာနှိမ့်ဆင်းသွားတော့မယ်လိုလိုလေးဟုံးစီးနေရတဲ့ပုံသားလိုလိုပေါ့နော်လေဒီကျတော့ဗျာဒီနေရာမှာဗာမချက်ပြီးတလေလို့ရှိရင်အဲ့အာနာပါနစတုထန်ဒီကိုလှုပ်ချင်းဖြင့်တဲ့နိဗ္ဗာန်ရသွားပြီလို့တောင်းပါထင်မှမားစီနိုင်လောက်တဲ့နေရာအဲ့လောက်တောင်းအရတာကောင်းတယ်ပေါ့နော်နိဗ္ဗာန်နဲ့ထင်မှမားစီနိုင်လောက်တဲ့နေရာအမှန်တကယ်တော့နိဗ္ဗာန်ရတာမဟုတ်ဘူးပေါ့နော်ကာမနေပြရတောင်းမှလွတ်သေးတာမဟုတ်ပါဘူးပေါ့နော်အဲ့တော့ဒီနေရာမှာလှုပ်ချင်းဖြင့်ဘာတွေမှန်းဆကြည့်ညွန်နိုင်တယ်လဲဆိုလို့ရှိရင်ဘုရားရဟန္တာတို့ဒီရောသာတဘာဘဝင်စားနေတာဘလောက်ငြိအေးလိုက်မလဲဒါကိုမှန်းဆကြည့်ညွန်လို့ရမယ်ပေါ့နော်မိမိတို့ဘုရားတွေဖူးရခြင်းဖြင့်ဒ
ဒီပါစကုဘင်းကြီးပေါ့နော်ဒါဆိုလို့ရှိရင်ဘလောက်တိအင်အားကောင်းမလဲမန်းစာချင်ကြလို့ရပြီပေါ့နော်မိမိတို့ရဲ့အိမ်မရပ်ပိုင်းနိုင်ပိုင်းလေးအားထုတ်ခြင်းဖြင့်အနည်းဝေးပေါ့နော်လူပိနေပြီပြမပြရပြားတွေကိုထွန်းပေါက်ပြီးတော့မြင်နိုင်သေးတယ်ဆိုလို့ရှိရင်ဒီပါစကုဘင်းကြီးဟာဘလောက်တိများအဆုံးထက်မလဲပေါ့နော်ဒါမန်းစာပြီးတော့မိမိတို့ချင်းကြုံမဲ့ဆိုရင်ဒါချင်းကြရနိုင်လောက်တဲ့အချိန်လေး
ဒီအနာပါနစတုထန်ဒီကိုပဲအရာယူမယ်ဆိုတဲ့သူတို့တဲ့ကြောက်ကိပုဂ္ဂိုလ်ဒီအနေဖြင့်အချိန်တိုးပြီးတော့တိုင်ပြီးဖို့လိုအပ်ပါလေပေါ့နော်အချိန်တိုးပြီးတော့ဒီအနာပါနစတုထန်ဒီကိုဘယ်လိုရှိမှာပွားများအားထုတ်မလဲလို့ဆိုလို့ရှိရင် အနာပါနသရုတ်တန်ဒီလောက်တော်မယ်ဆိုလို့ရှိရင်ရှေးဥစွာဝါယူဝါမလောလုံးဖို့နမိတ်လာပြီလို့ဆိုလို့ရှိရင်စိတ်ထဲကနေငြိမ်းစင်ပြီဆိုပြီးတော့တရားပို့လိုက်ပါပုံလေးကိုကြည့်ပါမယ်ပုံလေးကပရမနမိတ်လာနေတာနမိတ်လာနေတဲ့ဥစ္စာလေးကိုပို့လိုက်တယ်ငြိမ်းစင်ပြီတရားပို့လိုက်ပြီ အဲ့တော့စိတ်တရားနေဆိုရမှာကငြိမ်းစင်ပြီဆိုပြီးတော့ဆိုရမှာနောက်တစ်ခါပြန်ယူမယ်စိတ်နဲ့ငြိမ်းစင်ပြီနာတိပြကိုပြန်ယူနောက်တစ်ခါပြန်ဖို့မယ်ငြိမ်းစင်ပြီတတော်ငြိမ်းစင်ပြီနာတိပြပြန်ယူနောက်တစ်ခါပြန်ဖို့မယ်ငြိမ်းစင်ပြီ ငြိမ်းစင်ပြီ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 ပုံထဲမှာနမိတ်လေးဟိုဘက်သွားလိုက်ဒီဘက်သွားလိုက်သွားနေတဲ့ပုံစံလေးတွေ့ရပါမယ်။မှန်တကယ်ကနမိတ်ကိုဆိုတာတဲ့စိတ်ကိုပို့ရပါပါနော်။ကိုကပုံလေးကထေရှားအောင်လုံးဖို့နမိတ်ရဲ့ပုံတော်တရားလေးပြတာဒါမှန်တကယ်တော့စိတ်ကိုပို့ရ အဲ့ဒါလိုပို့လိုက်တဲ့ခါမှာနမိတ်ရှိတယ်ဆိုနမိတ်တည်းဟိုဘက်သွားတာတွေ့မယ်ဒီဘက်လာတာကိုတွေ့မယ်အဲ့တော့တဖြည်းဖြည်းချင်းနဲ့ပထမတော့တထောင်ရောက်တယ်နောက်ပို့ပါငြိမ့်စင်ပြီငြိမ့်စင်ပြီလောက်ပါများတော့ဒီနမိတ်ကတထောင်မြောက်တော့တထောင်မြောက်တော့ပဲနဲ့တဖြည်းဖြည်းချင်းနဲ့နီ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 လာပြီးတော့ဘယ်ရောက်တော့မလဲဆိုနာသီးပြားနေရာလေးရောက်တော့မယ်နာသီးပြားနေရာလေးရောက်တော့တဲ့ခါမှာအဲ
ကျမတမကင်းစေပြီးတော့ပါဗာတမမကြပဲနဲ့မတမငိခန္ဓာကိုယ်ကြီးကလေးဟုံစီနေရတယ်လို့တက်ကိုတက်ဒီနေရာမတမအစ်ချမ်းပြီးတော့ငိမ့်တဲ့နေရာဖြစ်ပါတယ်ပြောပြလို့မရတော့အဲ့ဒီငိမ့်တဲ့ရတာလေးကပြောက်သွားပြီဆိုလို့ရှိရင်ဆက်လက်ပြီးတော့ဝါယဝမမှတ်ပါမယ်ဝါယဝမမှတ်လို့မဟုတ်အလင်းနမိတ်လာပြီဆိုလို့ရှိရင်ဆက်လက်ပြီးတော့တထောင်ဖို့မယ်ငိမ့်စေပြီဒါတကပြန်ယူမယ်ငိမ့်စေပြီ ငိမ့်စေပြီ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 ဒီလိုလေးလုပ်ပါမယ်အဲ့တော့မနေ့ဒီနေ့ဒီငိမ့်စေပြီလုပ်တဲ့အခါမှာဝါယီဝါမှတ်ကိုအဓိကပဓာနမထားပါနဲ့နမိတ်ခဏလေးနဲ့ရတဲ့ပုံကိုယ်တွေကနမိတ်လာတဲ့အချိန်မှာပဲငိမ့်စေပြီပဲအဓိကထားပြီးတော့လုပ်ပါနမိတ်လာဖို့ရခက်ခဲတဲ့ပုံကိုယ်နမိတ်မရသေးတဲ့ပုံကိုယ်တွေကတော့စိတ်နဲ့စိတ်ငြိမ်တဲ့အချိန်မှာစိတ်နဲ့ပဲလုပ်ပါအဲ
မှလျောနောက်ရက်မှာတရားမစစ်ပါဘူးဘာလို့လဲဆိုလို့ရှိရင်ညီစင်ပြီးသင်္ကန်းစာအပြည့်ဝရဖို့ရအတွက်တရက်ကိုအနာဘာနာသိအဲတမတာသိတဲ့ချက်ကိုချွတ်ချက်ပေးလိုက်တာမိမိတို့ရဲ့စိတ်ထဲမှာဝါယဝမတ်တီပဲပဲစိတ်တည်ရောက်နေမှာဆိုလို့ဒီညီစင်ပြီးသင်္ကန်းစာအပြည့်ဝလုပ်ရမှာမတိမှာဆိုလို့မဟုတ်နောက်ရက်မှာသူတို့တရားမစစ်ပါဘူးဆိုလို့ဒါတော့မနက်ဖြန်မှာတရားစစ်မှုမရှိပါဘူး၈နာရီပွဲလည်းပဲတရားမစစ်ဘူး၉နာရီပွဲလည်းတရားမစစ်ပါဘူးဒါကြောင့်မို့မိမိတို့ရဲ့စိတ်ထဲမှာငါတို့တရားတွေရှောက်ရအောင်ပါဝါယောမတ်တီရအောင်အရာအောင်မတီအတွေးတွေကိုဖဲထုတ်တာပါအလင်းနမိတ်ရတဲ့ချိန်စိတ်ငြိမ်တဲ့ချိန်မှာငြိမ်းစင်ပြီးကိုပဲတိုက်လျှောက်လုပ်နေပါပေါ့နော်တရားတိုင်တဲ့ချိန်မှာပဲချိန်မဲ့တိုင်တိုင်းငြိမ်းစင်ပြီးပဲတော်ရှောက်လို့ပါဒါကြောင့်မို့ဒီနေ့ရင်းစင်ပြီးသင်္ကန်းစာလောက်ကြရပါမယ်မနေ့ကဘာကနေစပြီးတော့ဝိပဿနာများ
တင် जा ပေးပါမယ်ဝိပဿနာ၄ပေါ့နော်အစကနေဥစဉ်တို့အဆုံးပေါ့နော်ចេតမှာတင် जा ပေးတဲ့အတိုင်းပေါ့နော်ဉာဏ်စင်တဲ့အကုန်လုံးပြီးဆုံးတဲ့အတိတင် जा ပေးပြီးမှတရားစခန်းတင်ပြပါမယ်ဒါကြောင့်မို့ဒီနေ့တမထနောက်ဆုံးနေ့အဖြစ်ရိမ့်စင်ပြီးတင်ငါးစာကိုပြုလုပ်ပါလို့ပြောကြားရင်းတရားဒီကောင်းကြွားပါတည်းသာတုတာတုတာတာတူပါဗျာ